เสจจะเดมยาสวากานิสินิไดไม่เมพิโดยิ่งผู้เผยกองในยุ่ยเสียเสียวโกลูกส่งตาจาวารีตัวเอกอัตตันปีเดคู่ทวดเดดิโลอัตติอมวะอายาตังโกลูกผู้อาจารย์มาปีชินปีเมเลดาวิกาตียาบัวโกลูกว่าจีเปียสีตัวสีในดารอมาหอบเอาดิโลเงาอพยลิเวการอเนเนสีจอเคบารีตัวโลกแค่ได้อายากาอลุงโกอัตติปีเมบีโซลุงเคบิโดตัวยาบัวโกเปียสีตัวสีแค่ยงตามกาตัวอัตวาริพิลามเลสวากุลงว่ามตีเรอมิวตาเตียวยาบัวกุตาเปียสีตัวสีเคบารีอักขุตรูหาท่องเทมาเจนีตีเรบัวริโกกงโซนิยาพิโดโลกเคดาวินเนตันยาลาดาร์สินโดตัวยาเซลังโกซาจิอาบะในท้องเซชิคุเนอเอาตัวบาลาเชียนีมาสินโดกะลีดเพื่อการแลนชาวทเวลาใจเนสุยาเรตส่งเดียกุตุยเคใจยาบารีตัวยาเจนีตีเรบัวมาชาวแลนีสินายเนตส่งเดียพิบารีกวินกาวติการแลมาตะคู่อพมาตัวอีหาหลังตะลองกูตุ้ยชีเคจาราเบพิบารีมาชิมัสเซเนตีเคอาเดสวาตีตาเนเรอมิวตาเตียวยาหลังลีเบพิบารียานิงานายทูปีลามาเบตัวกาเยโกฟงเซเคจาบิโดเยเวกาเลลามาปอบยานาอัลเลเลจานิเคเดตนาเซียดีอมิวตากูตุ้ยเดคามาตะชาตุยโลเบสิบยาตัวใจยาบารีตัวอีหาลุตามุตคู่กูกันด้วยพิชญาโดเมสวากูเชเชเมตีไลจาบิเมพิจตนากรอเตียขังกับเบตูเลบาริพิเคดาเลสวากูเบตูกามาติชามติบ่าวအလောင်းမှာဘာတက်တဲ့အထောက်ထားမှမတွေ့ရဘူးစင်တော့လူပြောင်မတ်တန်အတိုင်းတွားရမှာပဲဖြစ်ပါလိမ့်ပြီးတဲ့အခါမှာလူပြောင်တရရောင်နဲ့ကိုက်ညီနေတလားစွာကိုကြည့်ပေးရမှာပဲဖြစ်ပါလိမ့်လူတွေကိုဒီပြစ်စင်မှာပါဝင်ကူညီပေးဖို့တောင်းဆိုပြီးမျက်မျက်တက်တဲ့များရှိနေမလားစွာကိုလာပြီးတော့အကြောင်းကြားပေးဖို့မေတ္တာရက်ခံထားပါလိမ့်အမျိုးသားဘက်တူဘဲဝါစွာကိုခွဲခြားကြည့်ဖို့ကလည်းအကူအညီလိုအပ်နေခဲ့ပြီးတော့စပိတ်မတ်တာစကားပြောတဲ့အမေရိကန်လူမျိုးမိသားစုဝင်တဲ့ကပျောက်နေမယ်ဆိုရင်လည်းလာခဲ့ဖို့ပြောထားပါလိမ့်အဒီအမျိုးသားကအသက်20နှစ်သာရှိသေးတဲ့ဝီလျံတူချအဖြစ်သိလဲရပါတယ်။ဝီလျံကတနင်္သာရညမှာမိသားစုဝင်တယောက်နဲ့တွေ့ဖို့ထွက်သွားခဲ့ပြီးတော့ပြန်ရောက်မလာခဲ့ကြတဲ့ကသူ့ရဲ့အဖေဟာလူပြောက်တိုက်ထားခဲ့တာပဲဖြစ်ပါတယ်။သူ့ကိုရှာတွေ့ပြီးတိတ်မကြခင်မှာပဲသူ့ရဲ့အဖေကအလောင်းကိုဘက်တူးစွာခွဲရှားပြီးသွားတာဖြစ်ပြီးဒီအချက်အလက်အသေးကရဲဝင်ဆက်လက်စစ်ဆေးရေးလုပ်ဖို့အကူအညီဖြစ်စေခဲ့ပါတယ်။အလောင်းခွဲစိတ်စစ်ဆေးပြီးနောက်ဝီလျံကလေပင်တနတ်တန်ရာကြောင့်တီးခဲ့ရပြီးမတီးခင်မှာခေါင်းကိုအရိုက်ခံခဲ့ရတယ်လို့ဆုံးဖြတ်နိုင်ခဲ့ပါတယ်။ဒါကတကယ်ကိုလူတက်မှုဖြစ်ပြီးတော့လူတက်တမတယောက်ထက်ပိုနိုင်ပါလိမ့်ပထမဆုံးအနေနဲ့သူတို့ရှာဖွေကြည့်ရမှာကတော့ဝီလျံဟာမြို့ရဲ့ဒီနေရာမှာဘာရီများလုတ်ခဲ့နေတာလဲဆိုတော့ပဲဖြစ်ပါလိမ့်သူဟာသူ့ရဲ့ဦးလေးစီသွားမှာပါလို့အဖေကိုပြောသွားပြီးပြည့်သူ့ရဲ့ဦးလေးကဒီနားတဝိုက်မှာနေထိုင်တာမဟုတ်ပဲနဲ့ဝီလျံရဲ့အလောင်းကလည်းတည်ပြီးတော့ရွှေ့ပြောင်းထားတာမျိုးမရှိပါဘူးဒါဆိုရင်တော့သူအဲ့ဒီနေရာမှာဘာများသွားလို့နေခဲ့တာလဲသူဘယ်သွားမယ်ဆိုတာကိုလိမ်သွားတာများဖြစ်နေနိုင်မလားဘာကြောင့်သူဒီလိုများလုံနေရတာလဲမအနေငယ်ကွာမှာဆိုတော့ဆေချိုတဲ့3ယောက်ကဒီအဖြစ်အပျက်ကိုတည်နေခဲ့ပါတယ်။ဖရန်နီရှာတိုရင်းနဲ့နီကိုလက်အေဗန်တို့ကအသက်18နှစ်တွေဖြစ်ကြပြီးတော့သူတို့ရဲ့တငယ်ချင်းဖြစ်သူကေလီလာမီလာကတော့အသက်18နှစ်ဖြစ်ပါတယ်။သူတို့3ယောက်စလုံးကဒလန်းထဲမှာဖြစ်ကြပြီးပြဿနာကောင်းတဲ့အဖြစ်နာမည်ကြီးကြကဒီဒေတာအတွင်းကလက်နက်ကိုင်ဖောက်ထွင်းမှုများစွာပါပါဝင်ပတ်သက်ခဲ့ဘူးလို့ပဲဖြစ်ပါတယ်။မကြသေးခင်ကသူတို့ရဲ့အဆောင်အုပ်တစ်ခုကိုပြင်မှတ်ထားရကနေလူတွေကိုပြောင်းလဲပြင်မှတ်ထားလာခဲ့ပြီးတော့ပထမဆုံးတားကောက်ကဝီလျံဖြစ်ခဲ့ရပါတယ်။သူတို့ကဝီလျံကိုဘာကြောင့်ပြင်မှတ်ထားရတယ်လဲဆိုတာနဲ့သူ့စီကဘာများလိုရှင်တာလဲဆိုတာကိုတီရှာမတိရသေးပါဘူး။ဒါပေမဲ့သူ့ရဲ့အသက်တန်ကြီးနဲ့ညီတဲ့ထောင်ချောက်အထဲကိုမယူရဘဲနဲ့ကြာသွားမိခဲ့ပါတယ်။သူနဲ့ဖရန်နီရှာတို့ကအွန်လိုင်းမှာတွေ့ခဲ့ကြတာဖြစ်ပြီးစကားတွေဆပြောဖြစ်ခဲ့ကဆက်ဆံရေးတမျိုးအထိတိုးတက်လာကြပါတယ်။ဒီအချိန်ဖရန်နီရှာကအသက်18နှစ်ဖြစ်ပြီးတော့ဝီလျံက23နှစ်ရှိသေးတာကြောင့်ဖြစ်စဉ်ရဲ့အဓိကအကြောင်းအရာတွေကိုထုတ်ပြထားခြင်းမရှိပါဘူး။ကျွန်တော်တို့သိရတဲ့လောက်တော့သူမကသူ့ကိုဒေါ်လာ300အတွက်လိမ်ဆက်ဆံဖို့ကန့်လန့်ခဲ့တာပဲဖြစ်ပါတယ်။သူကလည်းဒါကိုတဘောတူခဲ့ပါတယ်။ဆေချိုတက်လူတွေကဘာတွေဖြစ်ခဲ့တာလဲဆိုတာကိုရဲဝဲအလွန်လေးများစွာသိသွားမယ်ဆိုတာတတိမထားပြီးခဲ့ကြပါဘူး။ဝီလျံရဲ့အလောင်းကိုသူတို့တွေ့ရှိကြပြီးရနောက်သူ့ရဲ့ကဒီရက်ွက်အထက်ဘယ်လိုများရောက်နေတာလဲဆိုတာကိုစတင်စူးစမ်းကြကသူ့ရဲ့ကားကိုအိမ်အနေငယ်ကွာမှာရက်ထားခဲ့တာတွေ့ကြရပါတယ်။ဝီလျံတစုံတယောက်နဲ့တွေ့ဖို့အဲ့ဒီကိုတွားခဲ့တာဖြစ်ပြီးအကြောင်းတစ်ခုခုကြောင့်သူ့အတွက်အခြေအနေကလုံးဝကိုမာတွားခဲ့ပါလိမ့်အဲ့ဒီညနဲ့ပတ်သက်လို့ကျွန်တော်တို့ဒီလိုနားလည်ထားကြပါလိမ့်ဝီလျံမှာသူ့ရဲ့ဦးလေးနဲ့တွားတွေ့မယ်လို့သူ့ရဲ့အဖေကိုပြောပြီးမဲ့တကယ်တော့ဖရန်နီရှာနဲ့တွားတွေ့ခဲ့တာပဲဖြစ်ပါလိမ့်သူ့ရဲ့အိတ်ကအထဲမှာဆိုတော့ဒေါ်လာ300ပါခဲ့ပြီးအတော်ကလေးအဆင်ပြေနေမဲ့အခြေအနေလို့ထင်ခဲ့ပါလိမ့်သူကသူမပြောတဲ့လိပ်စာအတိုင်းလိုက်လာခဲ့ပြီးတော့လမ်းမအပေါ်မှာကားကိုရက်လိုက်ပြီးအိမ်တွေအနောက်ကတောအုပ်ဖက်ကိုဦးတည်နေတဲ့လမ်းကြားလေးကိုရှောက်တွားခဲ့ပါလိမ့်ဝီလျံမတိရာတခုကတော့အမောင်အထဲမှာနီကိုလက်နဲ့ကယ်လီလာတို့စောင့်နေခဲ့ကြတာပဲဖြစ်ပါလိမ့်သူတို့ရဲ့အစီအစဉ်ကဝီလျံကိုရိုက်ပြီးတော့သူ့စီကနေငွေကိုလူယူကဒီအတိုင်းထားခဲ့ကြဖို့ပဲဖြစ်ပါလိမ့်အသက်16နှစ်အောင်မိန်းကလေးတစ်ယောက်ကိုတရားမဝင်ဝန်ဆောင်မှုမျိုးအတွက်ပိုက်ဆံပေးဖို့ကြိုးစားတာကိုလူခံလိုက်ရတယ်လို့တော့သူကရဲတိုက်မှာမဟုတ်ဘူးလို့သူတို့ကတွေးထားကြတာပဲဖြစ်ပါလိမ့်
ดาวเมตูฟรานดิชาโกตุยตัวเขยปีตูมาซิโกชาวตัวเซมาเบตักคุลวยนี่เด็ดส่งเดียวกตรีทามีเลยบารีนิโคเลกาตุกตันนันเนชิงท้าเดสวาตูอมยามเอตีเลยบารีวิลเลียมกาตันนักกลูบิโดอูติเพโกเปียงโปจูซากายองยินสังเขปีตัวจาบารีตูเนนิโคเลโดตันนันลูนิจ้าเซมาเกลิลากาครียาตะคุเนตุยะคองโกอัจจิงย้ายเขบารีนอกโซมาซินโดวิลเลียมตันนักกลและล้นไลปีเอดีเซมาเบนิโคเลกาตันนักกลปีไลกาวิลเลียมเนเลบิงโกเตเตจีจีเวนตัวเซเขบารีตุกามีเปียงอปอเลจาตั้วเขปีอภเวกะเลตุจิกะเนโคอยู่โลยาตะเมียโกโคไลปีรอถั่วปีตั้วจาบารีนอกเตียมาซินโดตุโกเอ็งอนามาชิเดกะเลวิกาชาตุ่ยเขจาดาเบဖြစ်ပါรีส่งทอดผิดตุไมกาเฮวูกาดีผิดเซนตั้วตาวะอยู่ทาราဖြစ်ปีดีเดต้าอัตวิงกาเคสเซมูเคนผิดเซนนี่โกชาเวจิเลดีกะเลตองยาวเยนามเวกะปูปอลาเลเบဖြစ်ပါรีเฟรนิชานิโคเลเนเกลิอาโรตองยาวสลงโกเลนาไกลุยะผ่าวถ้วยมู่ริมาตันเตยชี้ท้าจาปิรออคินพิยาริมาเลตรุโกตุ่ยชี้ท้าจาบาริวิลเลียมตีซงเคเนโลคัมมายาชีมาเลตรุโกเอดีวนเจมาตุ่ยเคจายาดาเบဖြစ်ပါริเบตูกาตรุโกตะเกมิงเคดาเลเอดิงากาเยกแควแท้มานิทัยตูเตี่ยวหาตุ่ยะเบ้อิงอนามาลั้นช่องนี่เคปิรอเฟรนิชาเนตุ่ยซงเคปิตุสีกะเนอาตวินโจตองเคบาริအမျိုးသားကသူ့စီမှာမရှိဘူးလို့ဖြေလိုက်ပေမဲ့သူမျက်တောင်မခန့်နိုင်ခင်မှာပဲသူတို့ထဲကတယောက်ကသူ့ရဲ့မျက်နှာကိုတနက်နဲ့ချိန်ထားခဲ့ပါရီသူတို့သုံးယောက်ဟာသူ့မှာရှိသမျှကိုပေးဖို့တောင်းကြပြီးတော့ထွက်ပြေးသွားကြပြန်ပါရီဒီအချိန်ကသူတို့ဝီလျံကိုတတ်ပြီး9နာရီတာရှိနေသေးပါရီဝီလျံရဲ့အလောင်းရှိနေသေးသလားဆိုတော့နောက်တရက်မှာကယ်လီလာကပြန်လာကြည့်ခဲ့တယ်ဆိုရယ်ကောလာဟာလာကလည်းပြန်နေခဲ့ပါရီအခင်းဖြစ်ပွားတဲ့နေရာမှာလူသက်သမားတွေပြန်လာရင်ဘာပြောတတ်တယ်ဆိုတော့တင်းတို့သိမယ်ထင်ပါရီဆုံးသောကသူတို့တောင်းရောက်ကိုလိုက်ရှာပြီးတော့သူတို့တက်ခဲ့သလားတက်ခဲ့ရင်ကောဘာကြောင့်လဲဆိုတာကိုရှာဖွေကြည့်ဖို့မရှင်တမန်လိုက်ပါရယ်ဆဲကျော်တက်တောင်းရောက်ကိုသူတို့ကလည်းစစ်ဆေးမင်းမြန်းခဲ့ပြီးတော့ဖရန်နီရှာနဲ့ကယ်လီလာတို့ကတက်တက်ကလေးပဲနင်းနေကြပြီးနီကိုလက်ကတော့မင်းမြန်းရလွယ်ကူခဲ့ပါရယ်သူဟာအဲ့ဒီညကဖြစ်ခဲ့သမျှအကြောင်းစုံကိုရဲဝစီပြောပြပေးခဲ့ပါရယ်သူတို့ကဝီလျံစီမှာအနည်းဆုံးတော့ဒေါ်လာ300တော့ပါမှာပဲဆိုတာကိုတီးပြီးလူရဖို့တာစီစဉ်ခဲ့ကြပြီးတော့တနက်ကလည်းသူတို့အတွက်ကာကွယ်ရေးအနေနဲ့သာယူလာခဲ့တာဖြစ်ပါရယ်သူနဲ့သူ့ရဲ့တငယ်ချင်းတယောက်ကလူမိုက်နီနာများအဖွဲ့မှာပါဝင်ထားပြီးတော့သူတို့ထက်ရာထူးကြည့်တဲ့ကယ်လီလာကသူနဲ့ဖရန်နီရှာတို့ကိုဒီမစ်ရှင်မှာပါဝင်ဖို့အမိန့်ပေးခဲ့ပါတယ်။သူတို့၃ယောက်လုံးပါဝင်ကြပြီမဲ့သူတယောက်ထဲကသာတရားခံဖြစ်နေတယ်လို့ခံစားရတယ်လို့လည်းပြောပါတယ်။နောက်ဆိုတော့သူတို့၃ယောက်စလုံးကိုဖမ်းဆီးလိုက်ပြီးတော့တရားစွဲလိုက်ကြပါတယ်။သူတို့ကိုဝီလျံမြက်လူရမှုတစ်ခုထဲတမကဒိဒအတွင်းကလူရမှုတွေအတွက်ပါဖမ်းဆီးလိုက်တာပဲဖြစ်ပါတယ်။သူတို့အလုံးဟာထောင်ပါတန်းတွေအနောက်မှာအခြေအကျကြီးနေရမှာဖြစ်ပြီးတော့အထူးသဖြင့်တရားဝင်အရွယ်ရောက်နေပြီဖြစ်တဲ့ကယ်လီလာကပူပါတယ်။သူတို့၃ယောက်စလုံးကိုခံဝဲမှာပါပဲနဲ့ကဝင့်ကောင်တီအချုပ်မှာဖမ်းဆီးထားရပါတယ်။သူတို့ကိုဘယ်လောက်အန္တရာယ်ရှိတယ်လို့ယုံကြည်ထားတယ်ဆိုတာဒါတွေကပြသနေတာပဲဖြစ်ပါတယ်။တရားရုံးမှာဆိုတော့သူတို့ရဲ့ပြည်တံတွေကိုဖတ်ကြားတဲ့အခါမှာသူတို့ကဘယ်လောက်အံ့ဩတွားကြလဲဆိုတာကိုကြည့်ကြည့်နိုင်ပါတယ်။အထူးသဖြင့်ဖရန်နီရှာကအတော်ကလေးအံ့အားတင့်သွားပါတယ်။အခုတော့အကြောင်းတချို့ကြောင့်ဒီဖြစ်စဉ်ပြီးရနောက်ပိုင်းမှာဒါနဲ့ပတ်သက်တဲ့တရေအကြောင်းအရာအတိတ်တွေထပ်ပြီးမတွေ့ရတော့ပါဘူး။ပြည်သူရဲ့အားလုံးသိရတဲ့နောက်ဆုံးအချက်ကတော့ဆယ်ကျော်သက်လေးတွေကိုတရားစွဲလိုက်တယ်ဆိုတာပဲဖြစ်ပါတယ်။ဒီဖြစ်စဉ်ကိုကျွန်တော်အချိန်ယူပြီးကြည့်ခဲ့ပေမဲ့ဘာကြောင့်ဆိုတဲ့အဓိကအကြောင်းရင်းကိုရှာမရသေးပါဘူး။ဒီဗီဒီယိုကိုရိုက်ကူးတဲ့အချိန်မှာဒါဝေဖြစ်ခဲ့တာက3နှစ်လောက်ရှိနေခဲ့ပြီဖြစ်ပြီးရုံချင်းကိုဒီလောက်အထိကြံ့ကြအောင်နောက်နေနေရတဲ့အကြောင်းရင်းများစွာလည်းရှိနေမယ်ထင်ပါတယ်။ကျွန်တော်တို့သိနိုင်တာကဒီဆယ်ကျော်သက်3ယောက်ကိုသူတို့ရဲ့ကြံ့နေတဲ့ဘဝတစ်ခုလုံးထောင်အထဲမှာပဲနေရအောင်လုပ်နိုင်တဲ့ဆွဲချက်တွေနဲ့ဆွဲဆိုထားခံရတဲ့စွာပဲဖြစ်ပါတယ်။မကြခင်ရလတ်တကခုထွက်လာပြီးတော့တရားများသားမှုတွေတကယ်ပုံလွင်ဖို့ကိုသာကျွန်တော်မျှော်လင့်ထားရပါမယ်။ကြည့်ရှုပေးကြပိတ်တာများအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။